ားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ရင်โอเคအဒီတပြေကုန်းကဆရာကြီးနဲ့မိတ်ဆက်ပြီဟောဟောဒါတော့ကျွန်တော်ရဲ့တပြေကုန်းမှာရောင်းချနေတဲ့ဒီကိုယ်စားလှယ်များဖြစ်ပါတယ်အဲဒီကိုယ်စားလှယ်ကတော့ကိုဇော်လို့ခေါ်ပါတယ်ဗျာတပြေကုန်းမှာရောင်းတာကြာပါပြီအဲဒီကိုယ်စားလှယ်ကတော့ကိုအောင်ကိုမင်းလို့ခေါ်ပါတယ်ဒီညမလေးကတော့မဝင်းဝင်းနုလို့ခေါ်ပါတယ်ဆရာဟုတ်ဆရာမေးပါဆရာဟုတ်ကိုဇော်တော့ပြောပြပါဘာကြောင့်နေပြည်တော်ကခန်းထဲပေါက်နေတယ်ခင်ဗျာဒီဗီဒီယိုကတော့ရောင်းအားကောင်းလို့ပါဆရာအင်းချင်းချမ်းသာဆိုမှလည်းအင်းချင်းချမ်းသာဖြစ်နေတဲ့အချိန်ဆိုတော့ထိုးအားတွေကလည်းပုံမြင့်လာတယ်ဆရာပြီးတော့ကြတော့အင်းချင်းချမ်းသာရှုသေးရှုကြည့်တော်တော်များများကလည်းဘောက်လျှောက်လိုလိုပါနေရဆရာအခုဆိုရင်တတ်မှတ်အချိန်မြောက်ဒါသင်္ကားတော်စုကြီးကထပ်ပြီးတော့ပါလိုက်တယ်ဆိုတော့လူတိုင်းကလည်းတော်တော်များများအင်းချင်းချမ်းသာကိုတော်တော်အားပေးနေပြီပေါ့ဆရာဟိုပေါင်မဲကလည်းဘောက်လျှောက်ပါပါတယ်စုဝေထုတ်တယ်ဆိုရင်လည်းဟိုတော်တော်များများပေါ့နော်ဒီကျွန်တော်တို့စုသေးတယ်ဆိုရင်လည်းဟိုတွန်းလဲသမားလက်ပွေသမားကားသမားမှာစလွယ်လွန်းတကူအဲစုလေးဆိုလဲထုတ်ရလွယ်ကူပါတယ်အငင်းချမ်းသာအကုန်လုံးဟိုဘယ်လိုပြောမလဲဟိုထုတ်တဲ့လူတွေစင်ပြေအောင်အဲပြုလုပ်ပေးတဲ့အတွက်အားလုံးအတွက်လည်းတော်တော်လေးလည်းအယောင်လည်းလွတ်သွားပါတယ်ပေါက်လည်းပေါက်ပါတယ်ဆရာအခုဖရာကြီးကိုလာခုတဲ့လူတွေကဖုတ်ကြတယ်ဟုတ်ပါတယ်ဆရာဖရာကြီးကိုလာခုကြတယ်မရဝီစီယာကိုလာခုရင်တော့ကျွန်တော်တို့တပြေကုန်းကိုသူတို့ဝင်လာကြတယ်ဝင်လာကြပြီထမင်းစားနာဘာနာနာနေကျွန်တော်တပေကုန်းဝင်လာရင်သာခြေထိုးသွားကြပါတယ်ပေါက်လဲပေါက်ကြပါတယ်အဲ့တော့ဒီမှာရောင်းဝါရှိတယ်အင်းချမ်းသာတပေကုန်းမေကတော့အင်းချမ်းသာအများဆုံးပဲဆရာဟုတ်ကဲ့ဆရာကျန်တဲ့ဒီကတော့မရှိသလောက်ကိုဖြစ်သွားပါဘူးဟုတ်ကဲ့အဲ့ဒါဘာကြောင့်အင်းချမ်းသာများလဲပါဝါတောင်းလို့ပါဆရာပြောပြအောင်ဆရာသိန်းကားတော်ကညီကိုကျွန်တော်ကအင်းချင်းချမ်းသာပေါက်သွားပြီဆိုတော့သူကခုနှစ်ကြိမ်မြောက်ပေါက်တာလေခုနှစ်ကြိမ်မြောက်ပေါက်တာဆိုတော့လူများကလည်းကတော်တော်လေးတိရများသွားပြီသိန်းကားတော်ပေါက်တာတကြောင်ပြီးတော့ကျွန်တော်တို့ဆူမဲတွေမှာလည်းလွယ်လွယ်ကူနဲ့ထုတ်ပေးနိုင်တာတကြောင်ပြီးတော့ကျွန်တော်တို့သွားပြီဆိုရင်လည်းထီရောက်တဲ့ကိုယ်စလဲတွေအမှအစားအကုန်လုံးကပြူပြူငါငါဆက်ဆံနိုင်တာလည်းတကြောင်အားအကြောင်းလို့ကအင်းချင်းချမ်းသာလူတွေတော်တော်တိတိအတီလည်းများသွားပါပြီပေါ့ကျောင်းကလည်းပို့ပြီးတော့တွက်လာတာပေါ့ခင်ဗျရင်ထဲကျောင်းဝအများကြီးကျောင်းဝပါကြောင်းအင်းအဲ့သိန်းကားတော့ပါလို့ပါပဲဒီကားတော့ပြောတော့သူကဟာသူကအင်းချင်းချမ်းသာပါပဲဟိုရောင်းကောင်းအားတော့ရောင်းအားတော့တက်ပါအရင်နဲ့ဆိုင်အခုကပိုရောင်းအားတက်တယ်ဘာလို့ဆိုအရင်ကနာမည်ဒီလောက်မရှိပြီမဲ့အခုကပေါက်အားအရင်ကောင်းတဲ့အတွက်အင်းချင်းချမ်းသာတော်တော်များများထိုးကြတချို့လူဆိုအင်းချင်းချမ်းသာမှာအင်းချင်းချမ်းသာတိတက်ထိုးရလူတွေရှိရဒီနာမည်တွေမဟုတ်ဘူးဒီတပြေကုန်းမယ်မှာမဟုတ်လဝိမယ်ဆိုလည်းအင်းချင်းချမ်းသာအများကြီးပဲသမီးတို့တင်ထူပါမဟုတ်သမီးတို့တင်ရောင်းတဲ့အာကောင်ပါဖြစ်တာမဟုတ်ဘူးအင်းချင်းချမ်းသာလဝေးပတ်မိမှာရောတပြေကောင်မှပုတ်ပါဒီပတ်ပါရင်ပေါ့အများရှယ်သူကပေါက်အားလဲကောင်းတယ်ပေါက်အားကောင်းတယ်ပြီသူကစုလက်မှတ်တွေကြောက်လဲသူများနဲ့ဆိုင်ရင်ရောထွက်ကနေဒီအကြောင်မလို့ထုတ်ကြပါရှင်ထိုးလဲထိုးကြမှာပေါက်လဲပေါက်အားလဲအရင်ကောင်းပါရှင်ဒီဈေးနှုန်းကအတက်ကြရှိစင်ဒီဈေးနှုန်းကတော့သမီးကပုံမှန်ပါပဲအတက်ကြတော့နည်းနည်းပါးပါးရှိပါတယ်နည်းနည်းပါးရှိဟာအဲ့ဒါပြောပြလို့မရပြောပြလို့မရဒါပါစစ်တာကိစ္စအဲ့တော့ဘာကြောင့်လူကြီးကအင်းချမ်းသာထိုးကြလဲวาวาဝင်ဆောင်မှုလည်းကောင်းတယ်လေယူတဲ့လူအပေါ်မှာတမီးရောင်းနေကောင်မှလည်းရောင်းအားတဲ့ပြမပို့ပြီးစေတနာပါပါရောင်းပေးတယ်သူတို့လိုချင်တဲ့ကနေလည်းတွေ့အောင်ချပြစေတနာမို့အဓိကတော့တူတော်ကြိုးပြရပါအဲ့တော့အကြောင်းထီရင်းများပေါက်နေဖြစ်နေအင်းချမ်းသာတရားပြများများလောက်တိုင်းပါမှာပေါ့သူဟာလေးနဲ့တူတော့ပေါက်ကြပါတမီးတို့အင်းချမ်းသာလည်းဘောကြီးလည်းကောင်းပါတယ်တမီးတို့ရာလည်းပြားပြားတို့ရပေါက်အားကောင်းဖို့လည်းအမြဲတမ်းဖျားမှဆူတောင်းနေလေအဲ့ကြောင့်ဘုရားဟုတ်ကဲ့ဟောကြပါဒီမြောက်ပုံပြီးဝင်လေအဲဘယ်နဲ့ဟိုပါတော့ကျွန်တော်တို့စက်သိန်း9တော့သတ္တမအကျင့်အတွက်ကိုကျွန်တော်ဂုံပြူဝဲဖြစ်ပါတယ်ဆရာအဲ့တော့ဂုံပြူဝဲကိုနေမြောက်မှာကျင့်ပါအကျင့်ရှိ
ေပြည်တော်မှာချင်းပတာကျွန်တော်တို့၃ချိန်ရှိပါပြီခင်ဗျ။ဟိုဟာကျွန်တော်တို့ပထမအဦးဆုံးပေါက်တဲ့နေပြည်တော်ကကိုယ်စားလှယ်36ချိန်မှာပေါက်တဲ့ကိုယ်စားလှယ်အတွက်ကိုတော့ကျွန်တော်တို့နေပြည်တော်မှာမချင်းပပေးဖြစ်ခဲ့ပါဘူး။ဟောဒီ၃ချိန်ရှိပါပြီဆရာ။ဟောအဲ့တော့ကိုကုန်းကဒါနေပြည်တော်မှာဘယ်နှချိန်လဲ။ကျွန်တော်ဆိုင်ရာနေပြည်တော်မှာစက်သိန်း900ကန်တူးရှင်ရှာဖွေနိုင်တာ၄ချိန်မြောက်ပါခင်ဗျ။ဘာလို့အလောက်ကန်ကောင်းနေကျွန်တော်ခုနောက်ပိုင်းမှာကျွန်တော်ထီရောင်းချတဲ့အချိန်မှာကျွန်တော်ဟိုပို့ပြီးတော့ကျွန်တော်ရဲ့လှုပ်ဆောင်မှုပေါ့နော်လှုပ်ဆောင်မှုကိုကျွန်တော်ပို့ပြီးတော့ကျွန်တော်စ조사တယ်လို့ကျွန်တော်သုံးသပ်ပါတယ်ကျွန်တော်ရဲ့ကိုယ်စားလှယ်တွေရှိတဲ့အခက်အခဲတွေကိုယ်စားလှယ်တွေဟိုလက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေကိုကျွန်တော်အနေနဲ့တတ်နိုင်တယ်မြကျွန်တော်조사ပန်းစားဖြည့်ဆည်းပေးပါတယ်조사တွေဆိုတဲ့အချက်ကပေါ့နော်နောက်တစ်ချက်ကကြတော့ကျွန်တော်တို့ဒီမှာဘာတွေးလာရလဲဆိုတော့သူတို့ဘက်ကိုကျွန်တော်တတ်နိုင်တယ်မြပါเนาะသူတို့တွေကဗနိုင်းလိုတယ်ဆိုရင်ကျွန်တော်ဗနိုင်းဆရာရယ်စတစ်ကာလိုတယ်ဆိုရင်စတစ်ကာပေါ့เนาะစသည်ဖြင့်ထီရောင်းချခြင်းနဲ့ပတ်သက်တဲ့အကြံဉာဏ်အစကျွန်တော်ပေးလိုက်တဲ့အခါမှာသူတို့ဘက်ကလည်းပို့ပြီးတော့စူးစမ်းလာတာကိုကျွန်တော်တွေ့လာပါတယ်အဲ့လိုပို့စူးစမ်းလာသည်နှင့်အမြကန်ထူးရှင်နေလဲကျွန်တော်မှန်းထားတဲ့အတိုင်းအတာထက်ပို့ပြီးထွက်လာတာကိုတွေ့ရပါတယ်ဆရာအဲ့တော့ဒီနေ့ကျွန်တော်တပြေကုန်းမှာအဲဒီကိုစလေးကိုမီးတဲ့ခါကျတော့သူကဒီဖျားလာကူးရဲ့လေတက်တက်ကိုအင်းကြီးချမ်းသာကိုလာပြီးတော့ဟုတ်ကဲ့ကန်ဆန်းကြတယ်ပြောတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ဟိုကျွန်တော်တို့ဒီမှာလဲစက်သိန်း900ပေါ့ဟိုဘလိုခေါ်မလဲဆရာကြီးအမြင့်ဆုံးစုတွေပေါက်ပြီးသွားပြီဆိုရင်အဲ့ဒီပေါက်တဲ့ဆိုင်ကိုပို့ပြီးတော့ကန်ဆန်းကျင်ကြတဲ့ဟွာစိတ်လေးတွေပေါ့เนาะရှိကြပါတယ်ကျွန်တော်ကိုယ်တိုင်ဆိုလဲသူတို့နေရာမှာဆိုရင်ကျွန်တော်လိုက်ပြီးကန်ဆန်းမိမှာပဲကျွန်တော်ထင်ပါတယ်ကျွန်တော်တို့ဒါဖျားကြီးကိုပူပြီးတော့တပြေကုန်းတို့ပါတော့သူတို့သွားပါလိမ့်မယ်တပြေကုန်းတို့မြို့မဆေးတို့เนาะတပြေကုန်းဆိုလဲတပြေကုန်းပေါ့เนาะအဲ့လိုသွားတဲ့အခါမှာလဲကျွန်တော်တို့ရဲ့အင်းချင်းချမ်းသာကိုယ်စားလှယ်တွေကနေပြီးတော့มาပူပြီးတော့ကြိုကြိုစားစားရောင်းချနေတဲ့အတွက်ကျွန်တော်တို့ရဲ့အင်းချင်းချမ်းသာ ठी တွေကိုတွေ့ရှိတဲ့အချိန်မှာသူတို့ထိုးကျင်နေတဲ့ ठी တစ်ခုဖြစ်တယ်ဆိုပြီးတော့ပို့ထိုးတာလည်းဖြစ်ပါလိမ့်မယ်ဆရာ။ဟုတ်။အဲ့တော့သိန်း900ကပေပါဘက်ကိုသူယူရတဲ့သဘောရှိပေပါဘက်ကိုဆရာယူနေတဲ့သဘောရှိယူနေတဲ့တော့ကျွန်တော်ဘယ်လိုပြောမှမသိဘူးဆရာ။ချက်သိန်း900အဲ့ပေပါနဲ့ကျွန်တော်တို့တွဲခဲ့ပေပါနဲ့ online နဲ့ကျွန်တော်တို့တွဲတဲ့အချိန်မှာအဲပထမဆုံးစထွက်တဲ့လမှာတော့သူတို့ပေပါအဲ sorry သူတို့ရဲ့ online က2ချိန်3ချိန်လောက်ကသူတို့အခေယာထွက်တယ်ပေါ့ဆရာရဲ့။ထွက်ပြီးတဲ့အခါမှာပြန်နှိုက်တဲ့အခါကျတော့ကျွန်တော်တို့ပေပါကိုတန်းရောက်တယ်။နောင်လာနေမှာကျတော့လေပေပါကိုပဲတန်းပြီးရောက်လာတယ်။ဟိုပေပါကို900ကိုတန်းရောက်လာဆိုတော့ကျွန်တော်အနေနဲ့တော့ပြောရခက်ပါတယ်။ပေချာနာတခုကတော့ချက်သိန်း900ကိုကျွန်တော်တို့ပေပါပဲလက်ရှိပေါက်ထားစေပဲဖြစ်ပါတယ်ဆရာ။အဲ့တော့သိန်း900မှာပေပါဘက်ကိုရင်းတဲ့သဘောရှိတော့ဆရာရင်းတယ်ဆိုတာလေအိမ်မော်ဆရာရဲ့ထီဆိုတာလေကျွန်တော်တို့ပြောကြည့်ဆိုရင်ရောင်းချတာနည်းတယ်များတယ်တော့မဆိုင်ဘူးဆရာရဲ့ပေါက်ချင်တယ်ဆိုရင်လည်းပေါက်တာပဲပေါ့နော်ပေပါနဲ့ online နဲ့ရောင်းချတဲ့အုပ်ရည်အတွက်ကြွားချမှုကြောင့်ပေါက်တယ်ပဲပြောရမလားဒီဘက်ပေပါရဲ့ကံငါပဲပို့ပြီးတော့တာနေလို့ပေါက်တယ်လားတော့မသိဘူးဗျချက်သိန်း900ထွက်ပြီးသမျှစုတိုင်းပြီးပေပါနဲ့ online နဲ့တွဲတဲ့အချိန်မှာကျွန်တော်တို့ပေပါပဲရရှိခဲ့တာဖြစ်ပါတယ်အခုဒီလမှာတော့ online ကွဲပြီးတော့ကျွန်တော်တို့ ਨੇ ကွဲရောင်းပါပြီခင်ဗျကွဲပြီးထွက်ပါပြီဆရာဒီလိုကိုနေသွားကြမှာကျွန်တော်တော့ online ဘက်ကိုတော့ကျွန်တော်အတိအကျကျွန်တော်မသိသေးပါဘူးpaper bag ကိုတော့ကျွန်တော်တို့သိထားတာကကျွန်တော်တို့ရောင်းချတဲ့ဟာရဲ့အားလုံးရဲ့80ရာခိုင်နှုန်းပေါ့နော်အဲ့ဒီ80ရာခိုင်နှုန်းကိုကျွန်တော်တို့ကိုစုမဲခွဲဝေပြီးမှဖြစ်ပါတယ်အရင်တိုင်းမှာပဲဆရာရဲ့သူတို့တွေကလည်းသူတို့ရောင်းချတဲ့အုပ်သူတို့များများရောင်းနိုင်ရင်တော့အုပ်80ရာခိုင်နှုန်းသူတို့များများစုမဲထုတ်နိုင်မှာပေါ့နော်ဆရာဟောအဲ့တော့ paper ကိုလူကြီးကပို့ပြီးစိတ်ဝင်စားလာပေ paper ကိုစိတ်ဝင်စားလာလားဆိုတော့ကျွန်တော်ဘာတွေ့ရလဲဆိုတော့အခုကျွန်တော်တို့ online မှာ online မှာကျွန်တော်ထီလေးတွေရောင်းပြီဆိုရင်တော့မှာပေါ့နော်အရောက်ပို့ပေးပါဆိုတော့ပုံကတော်တော်များများဟာအရောက်ပို့ရင်ကျွန်တော်တို့ကဟို delivery charges တွေရှိတယ်ရတယ် delivery charges ကိုဝင်ကုန်မစေကျွန်တော်တို့အရောက်ပို့ပေးပါဆိုတော့ပုံကတော်တော်များများလည်းကျွန်တော်တွေ့ပူးပါတယ်ထီလက်မှတ်ကိုလက်ဝယ်ကင်ထားခြင်းနဲ့စိတ်လေးပို့ပြီးတော့ကျွန်တော်တို့မြန်မာလူမျိုးတွေမှာပုံများတယ်လို့ကျွန်တော်သုံးသပ်ပါတယ်ခင်ဗျဟုတ်ကျူးကြလေဒီဘက်3,900ကတူးရှင်ကဘာလို့ပြုတ်ဝင်ကျွန်တော်
လုံးဝတာတော့ဆရာဟိုအရင်အချိန်တွေတော့ကလည်းတချို့ဆိုင်တွေပေါက်တဲ့အချိန်မှလည်းဟိုဒီလိုလှုပ်ဝက်တဲ့အနေအထားလေးတွေရှိခဲ့ဘူးတယ်ပေါ့နော်ကျွန်တော်အနေနဲ့ကတော့ဒီလိုလှုပ်ဝက်ခံရတာပထမဦးဆုံးအချိန်မှဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့စက်သိန်းကားတော့ပေါက်တဲ့ကိုယ်စားလှယ်တွေဆိုရင်ကျွန်တော်ကပြောတယ်လုံချုံရေးရမတ်စ်လေးတွေတက်ပြီးပြောပါဆိုရင်တော့မှဟာမလိုပါဘူးဗျာစက်သိန်းကားတော့ပေါက်တာပဲကျွန်တော်တို့ဒါဖျားအကန်ကောင်းလို့ပေးပြီးပြီပဲကျွန်တော်တို့ဒါတော့ကျွန်တော်အနေနဲ့ဂုံယူပါရစေဝမ်းမြောက်ပါရစေဆိုပြီးပြောတယ်ကျွန်တော်ထင်ပါတယ်လုံချုံရေးအရာလို့တော့ကျွန်တော်သုံးသပ်ပါတယ်ဟုတ်နောက်ထပ်ဖမီးစုကလည်းနေပြီးတော့ပဲလားကျွန်တော်ဆူတောင်းပါတယ်ဆရာနေပြီးတော့အင်းကြီးချမ်းသာနေပြီးတော့ဖြစ်ပါစေလို့ကျွန်တော်လွန်ခဲ့တဲ့စိတ်နဲ့ကျွန်တော်ဆူတောင်းမိပါတယ်ဆရာအဲ့တော့ဒီလောကကိုဥဆောင်နေတာအင်းချမ်းသာကျွန်တော်အခုချိန်ထိတော့မပြောရဲသေးပါဘူးဗျ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်အရှိမအများကြီးဟိုစူးစမ်းနေကြတဲ့ပုံပုံများလည်းရှိနေတဲ့အတွက်ပါ။ဟောဆရာ။ဒါပေမဲ့ကျွန်တော်တွေ့နေရတော့ဒီကဘာအင်းချမ်းသာဖြစ်တယ်။ဟုတ်ကဲ့ပါဟုတ်ကဲ့ပါ။ကျွန်တော်အဲ့ဒီအတွက်ကိုတော့ခုနကကျွန်တော်ပြောသလိုပဲကျွန်တော်ရဲ့ကိုယ်စားလှယ်တွေအတွက် online မှာပဲရောင်းရောင်းမြေပြင်မှာပဲရောင်းတဲ့ကိုယ်စားလှယ်ပဲဖြစ်နေပြီလေစီ။သူတို့နဲ့အနီးကပ်ဆုံးကျွန်တော်နေပြီးတော့ကိုကြီးဆောင်ရွက်ပေးပါလေဆရာကိုကိုစလေးကိုနှမဖျားဖူးလိုက်ကိုဟုတ်ပါတယ်ဆရာမနဲ့ပြန်အောင်ကျွန်တော်တို့ဖျားဖူးကိုစလေးတွေကလည်းဖျားဖူးကျင်တဲ့လူတော်တော်များများပါလာပါတယ်ဆရာဟုတ်ကဲ့အဲ့တော့အင်းချမ်းသာရဲ့ချစ်သူများကိုဟုတ်ကဲ့ဆရာဘာမှစကားလက်ဆောင်ပါတယ်ကျွန်တော်အင်းချင်းချစ်သူများကိုကျွန်တော်လက်ဆောင်စကားပါကျင်တာတော့ကျွန်တော်တို့အင်းချင်းချမ်းသာဟာအမြဲစူးစမ်းနေပါမယ်မိမိရဲ့ကံတရားကိုလည်းစူးစမ်းတယ်အဲ့ဒီအတွက်ကျွန်တော်တို့ရှိမှလည်းအင်းချင်းချစ်သူတွေကန်ဆန်းလိုက်တဲ့ဒီလက်မှတ်များသည်စူကြီးများထွက်တဲ့ဒီလက်မှတ်များစုလက်များထွက်တဲ့ဒီလက်မှတ်များစုငယ်များထွက်တဲ့ဒီလက်မှတ်များဖြစ်ပါစေလို့ဆုတောင်းသလိုဖြစ်မှာပါလို့လည်းကျွန်တော်တတိချယုံကြည်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့အင်းကြီးချစ်သူတွေကိုလည်းကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျာကျေးဇူးပါဟုတ်ကဲ့ကျေးဇူးပါဆရာဆရာကိုလည်းကျေးဇူးတင်ပါတယ်ကတော့ဒီနေပြီးတော့ဟာ3,500စုကိုပထမဦးဆုံးစုခုပေးထားတဲ့စပူသီရိမြို့နယ်ကကိုစလဲတော့ကိုကျော်ကျော်ဖြစ်ပါပဲဆရာကျွန်တော်စီက3,500စုကို36ကျင်းမြောက်ကနေပြီးတော့စုခုပေးထားတာပါဆရာ3,500ကန်ထူရှင်ဘယ်နှရွက်ထူလဲ3,500ကန်ထူရှင်ရောတော်တော်ကိုထူချတယ်လို့ပြောပါမှာဆရာနှစ်ဆောင်နဲ့ပဲထူသွားတာပါဆရာဟုတ်ကဲ့ဆရာနှစ်ဆောင်နဲ့ကိုဘေးစင်းနဲ့ရောင်းလိုက်တာကျွန်တော်တို့ကဒီမှာကြတော့အပြင်ကလေးတွေဆိုတော့တစ်ဆောင်1,200နဲ့ရောင်းပါဆရာ။ဟုတ်။အဲ့တော့ကန်ထူးရှင်က3,500ပေါက်တော့ဘယ်လိုသိလဲ။အဲ3,500ပါတော့ဘယ်လိုသိရတော့ကျွန်တော်ကနေဂျီဟိုဒီအင်ဂျင်ချမ်းသာကလည်းလှမ်းပြီးတော့ဖုံးဆက်တယ်ဆရာ။ဖုံးဆက်တော့ကိုကျော်ကြီးမင်းစီမရောင်းတဲ့စင်နေရပေါ့နော်။3,500စုပါသွားတယ်။ညီလေးအဲ့ဒါတစ်ချက်လောက်ကြည့်ပေးအောင်ဘယ်နယ်ဘယ်ဇာတိရလဲဆိုတော့အဲ့နဲ့ကျွန်တော်ကလည်းတခြားစစ်စစ်တခြားတတ်တတ်ကြည့်တော့
အဲ့မှာကန်ထူးစင်ကိုတွေ့ပါတယ်ဆရာကန်ထူးစင်ရောကျွန်တော်ဒီရမဟုတ်ပါဆရာနေပြီးဟိုဘက်ကရေတာရှိဘက်ကနေပြီးတော့ဒီဆေးရုံဆေးကန်းလာရင်နာဝင်ပြီးတော့လမ်းကျော်ရင်နာဝင်ထိုးသွားတာပေါ့နော်ဆရာအဲ့ဒါနဲ့ကျွန်တော်ထိတိုက်ပြီးတော့လမ်းပြီးဆက်သွဲထိုးနေကြဖောက်တယ်မဟုတ်ဘူးဆရာသူ့ရဲ့ပောက်ကန်ကိုပါလို့ပါဆရာခီဆိုတာတိတဲ့အတိုင်းပဲလေးဆရာဟောဘယ်လိုလဲဆိုလှန်ထန်းလာတာမများတယ်ကန်ထန်းလာတာမများဘူးမို့လားဆရာအဲ့ဒီတော့အဲ့မှာသိန်း900ဆူကိုသူနှစ်ဆောင်နဲ့ပောက်တယ်လို့ကျွန်တော်ပြောတော့ညီလေးဟုတ်ရဲ့လားကိုကြီးမယုံဘူးနော်နောက်နဲ့ဆိုကိုကြီးနောက်เสียမဟုတ်ဘူးကိုကြီးသိန်း900ဆူကိုတကယ်ပောက်တာပါဗျာလို့လည်းပြောအဲ့ဒီကြမှာသူဝမ်းသာပြီးမျက်ရည်တောင်လဲမိတယ်လေဆရာဟုတ်အဲ့တော့သိန်း900ရတဲ့ကန်ဒူးရှင်ကိုဘလူးဆာဗစ်လုပ်ပြရဘလူးဆရာဘလူးဝန်ဆောင်မှုပေးခဲ့ဝန်ဆောင်မှုသူကဟိုဘက်ကနေကျွန်တော်တို့ဒီဝန်ဆောင်မှုကကျွန်တော်တို့ကိုယ်တိုင်ကိုကြဒီအင်ဂျင်ချမ်းသာပင်ရင်ကိုသွားပြီးတော့ကျွန်တော်တို့ကိုယ်တိုင်အခွန်ရုံးကိုသွားပြီးတော့ဟောဒီကန်ထူးရှင်လည်းဟိုပျော်ပေါ်ဆွေးနွေးဖြစ်သွားအောင်သိန်း900ဆူကိုကျွန်တော်တို့ကိုယ်တိုင်ကိုကြလိုက်ပြီးတော့ဘန်းနေတခြားထုတ်ပေးပါတယ်ဆရာဟုတ်ဆရာအဲ့တော့ရောင်းကားပူတက်လားဟုတ်ဟုတ်ကဲ့ဆရာအဲ့ဒီသိန်း900ဆူကျွန်တော်ဆရာစုခုပြီးတဲ့နောက်ပိုင်းရောင်းတော့တော်တော်လေးရောင်းအပ်တက်လာပါတယ်ဆရာဟုတ်ဆရာကြပါကြောင်လဲဆိုတော့နေပြီးတော့မှဒီအင်ဂျင်ချမ်းသာနေပြီးတော့သိန်း900ဆူကိုပထမဦးဆုံးကျွန်တော်စီကစကူးသွားတယ်ဆိုတော့လေအာရောင်းအားတွေတက်လာပြီးကျွန်တော်တပေကုန်းတစ်ဝိုက်မှလည်းကျွန်တော်ကပထမဦးဆုံးလူဆိုတော့အာအဲ့ဒီမှာအင်ဂျင်ချမ်းသာဆိုရင်အင်ဂျင်ချမ်းသာကြီးပဲဖြစ်ကုန်တာပါဆရာဟုတ်ကျေးဇူးပါဟုတ်ကဲ့ပါဆရာကျေးဇူးပါဆရာကျွန်တော်ကတော့နာမည်ကတော့ဦးသားနိုင်ဝင်ဖြစ်ပါတယ်ဗျကျွန်တော်လေဝေးမှာအင်ဂျင်ချမ်းသာတီကိုကျွန်တော်ရောင်းပါတယ်ခင်ဗျကျွန်တော်သိန်း900ဆူကတော့အော်မလေးရဲ့54ချိန်မြောက်မှာကျွန်တော်သိန်း900ဆူပောက်ပါတယ်ခင်ဗျပေါအောင်ရောင်းချပေးနိုင်ခဲ့ပါတယ်ခင်ဗျအဲ့တော့ဘယ်လိုမျိုးထိုးလာလဲကန်ထူးရှင်ကြီးကတော့ဟွာပေါ့နော် तू ကထိုးတာ900တွေဖြစ်ပါတယ်ဗျ तू ကအမြဲတမ်းလဲပောက်တဲ့ तू ကလဲကားသမားဗျကကျွန်တော်ထီဆိုင်ပြီးမှကားခိတ်လေးရှိတယ်အဲ့ကားခိတ်မှာ तू ကခီးစဲလားချရင်းနဲ့ तू ကလားစင်တိုင်းထိုးတယ်ဗျထိုးရင်နေပြီးတော့အဲ့မှာ28ရက်နေ့မှာထိုးတယ် तू ထိုးတဲ့ထီက900တွေဖြစ်ပါတယ်ခင်ဗျအဲ့ဒါဘလူးလို့တည်လေဒါကျွန်တော်ကထီထွက်တဲ့မနက်ကြရင်ကျွန်တော်တရက်နေ့မနက်ပိုင်းကြရင်ကျွန်တော်ကအဲဘာခေါ်မလဲဆိုတော့ကျွန်တော်ကမနက်အိပ်ရာဆောထားပါဘောနော်အဲဒီမိုးချိုဖျားပါညာပန်လဲပန်လဲပြီကျွန်တော်တို့ထီရောင်းနေကျွန်တော်ဝင်နေကုန်လုံးကျွန်တော်ထီကိုမိန်လဲကြအရင်တိုက်ပါတယ်ဗျမိန်လဲကြတိုက်တယ်မိန်လဲကြဆိုတာကျွန်တော်ဒီအင်းချမ်းသာကဝယ်ထားတဲ့ထီတွေအကုန်လုံးကိုကျွန်တော်ကတစ်ဆိုတစ်စီ129ပေါ့စီးလိုက်ကျွန်တော်ကတောက်ထဲမှာကူးထားတယ်ကူးပြီးမိန်လဲကြအရင်တိုက်ချိန်မှာသိန်း900တွေ့တယ်အဲ့တွေ့တဲ့ခါကျကျွန်တော်ဖြန့်ခွဲရောင်းတဲ့ဆိုင်အောင်စင်းစာအုပ်ကိုကြည့်တဲ့ခါမှာဒါကျွန်တော်တို့အဲ3900ကန်ယူရှင်ကဖုန်းနံပါတ်ကိုကျွန်တော်ကတန်းဆက်ပြီးအကြောင်းကြားတာပေါ့အကြောင်းကြားတဲ့ခါကျတော့အဲကျွန်တော်တို့3900ကတော့အခုလက်မှတ်ဖြစ်နေတယ်အခုလက်မှတ်လေးဟုတ်မဟုတ်ဟောပါတော့ကျွန်တော်ဘိုက်ဘာနေပြီးတော့အခုရဲ့ထီလက်မှတ်လေးကျွန်တော်ဘိုက်ဘာနေပို့ပြီးပါတော့သူပို့ပေးတယ်ပို့ပေးတဲ့မှာတိုက်ဆိုင်စစ်တဲ့ခါမှာ3900သူပေါက်တာမှန်ပါတယ်အဲ့ဒါနဲ့ကျွန်တော်ကုမ္ပဏီပိုင်ရှင်ဖြစ်တဲ့ဆရာကိုဖုန်းနိုင်ကိုကျွန်တော်ဖုန်းဆက်ပြီးတော့လမ်းပြီးတော့အကြောင်းကြားပါတယ်ပြီးရင်ထီလက်မှတ်ကိုလည်းဘိုက်ဘာနေပို့ပေးပါတယ်ဗျအဲ့တော့သိန်း900ပေါက်လိုက်တဲ့တွေ့ရောင်းအားဘယ်ဖြစ်သွားလဲသိန်း900ပေါက်လိုက်တဲ့တွေ့ရောင်းအားလည်းတက်ပါတယ်ခင်ဗျအဲကြောင့်အင်းချမ်းသာထိုးကြတယ်အင်းချမ်းသာကိုဘာကြောင့်ထိုးကြတော့ဆိုတော့အင်းချမ်းသာကနာမည်လေးရလေကျွန်တော်တို့ကောင်းပါတယ်အဲအတိတ်နဲ့နမိတ်နဲ့အင်းငင်းချမ်းသာလေအင်းငင်းနဲ့ချမ်းသာနေထိုင်မဲ့နာမည်လေးပေါ့ဟိုကျွန်တော်ဒီနေပြည်တော်မှာလည်းရောက်လျက်ရကြည်လိုက်ရင်ဟောအင်ဂျင်ချမ်းသာဓမ္မယုံတို့အင်ဂျင်ချမ်းသာသုတရှင်အတင်းတို့အဲအဲ့လိုမျိုးလေးတွေတွေ့ရပါတယ်အဲအဲကြောင့်အင်ဂျင်ချမ်းသာနဲ့လည်းအကျိုးပေးပါတယ်ကျွန်တော်နာမည်ကဟိုဟာဦးဝမင်းဖြစ်ပါတယ်46ကျော်မြောက်ဟိုမှာပေါက်တာပါအဲ့ဒီတိန်းကားတော့ကန်ဒူရှင်ကဆေးဆီရနေလူလာထုတာကျွန်တော်က30ရက်မနက်ခင်းပိုင်းပေါ့နော်ကျွန်တော်ညီကိုကျွန်တော်ခွဲပေးလိုက်တာခွဲပေးရတဲ့အချိန်မှာနောက်ဆုံးရက်မှာထပ်ပေါက်တာပါ3000တွဲ3000တွဲ1000နဲ့3000နဲ့တကဲဆရာဆရာအရင်တော့ပေါက်တဲ့အစင်ရှိတာအရင်တော့လားအရင်တော့ဟိုကကျွန်တော်ကြီးကအရင်ချမ်းသာ3500ပါဘူးပါလေ3500 3500 600ပေါ့နော်ဟာ3500ပါပြီမှာ3500ပါဘူး3500ပေါက်တဲ့အတွက်ဆရာကြိုတိတာအဲ့လိုတော့မသိပါဘူးဟာကျွန်တော်အကိုကြီးရလဲသူတည်းကပါတယ်ထင်တော့သူကလဲပါတယ်ဆိုတော့ဟိုဘယ်လိုပြောမလဲကျွန်တော်မတိုက်တော့ဘူးနော်သူတည်းကအခက်ရလွဲသွားရဲဆိုတော့ကျွန်တော်ထဲကိုကျွန်တော်ကြည့်လိုက်တာကြည့်တော့ကျွန်တော်ထဲကိုကျွန်တော်အရင်မကြည့်သေးဘူးကျွန်တော်ညီလမ်းမျိုးဖုံးဆက်မင်းတို့ကြည့်မှာကြည့်နော်
ตึงงาตองอ่ะတော့တို့နေပြီးတော့အဲ့တော့နေစက်နေပြီဆိုတော့အမှန်ကျွန်တော်ညာသူတရားသူကျွန်တော်ရဲ့လက်ခွဲပေါ့နော်အဲ့ဒီပါတယ်ဆိုတော့အဲ့လိုဘောစီကိုကျွန်တော်ဖုန်းဆက်လိုက်တာပါဟုတ်အဲ့တော့ကန်ဆက်တယ်လို့ပြောရအောင်ကန်တော်တော်လေးဆက်ပါတယ်အင်ဂျင်ချမ်းသာနဲ့တော့လက်တွဲမှာနော်ဘယ်လိုပြောမလဲတင်းငါးရလက်ကျွန်တော်ပထမဆုံးပါဆယ်သိန်းတဲသူပါဆယ်သိန်းတဲသူဟိုအာပြီးတော့တင်းငါးရဟို
ตอนนี้เนี่ยได้ที่จะมุ่งเลยสิ่งมันบลูบลูคอมเลยตัวโอ้ช่วยที่จะมุ่งสิ่งบ้านอ่ะอะไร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 จะโน้ยเนี่ยเราชิจโน้ยเสร็จแล้วเราพยายามมาบ้านอ่ะเออเราคิดดูว่าโอเคป่ะป่ะจโน้ยนั่นแหละกวางโจ้ป่ะจโน้ยยาวเนี่ยอินชาอินชาอย่างเนี่ยเชียงอาซาบีโร่จโน้ยเต็งเดียวทองเดือดสุบาบาร์เลยเต็งอาเซียต้องสุบาบาร์เลยเต็งเนี่ย都是等你呀，那数爸爸的，等俺这呀，都是爸爸的，等俺让我，哇，俺这累着一秒，等俺让爸爸的，等俺让我，今朝是两块来是呀，东在眼里，明天看东上来的呀，包办的。哎，对啊，托你家的。托你家里来是，今朝两块来是呀，托他是，今朝没地方，包嘛托你家拿出来，今朝没地方，咋不的？东上来的呀，包多办的。 八将三十三呀，属于哪一班？今朝三呀，十三以来搞嘛的，像我来搞嘛的，阿拉全部今朝包得路贴嘛的。哎呀，等下头你才包得对，是阿将啊，不包了。将我来的皮皮掉了，掉了喇叭的。八将三十三呀，阿拉属于哪一出的？十三以来搞路啦，大家么阿拉是喏，不如表阿么路，今朝。 那以前那那那么多年了嘛，白白路了。以前前那那白龙啊，包多包户吧，那边的以前那老多，那包包以前那那干啥的路比我们那都没丢。以前前那那那脚砖嘛，等一趟，这走也等俺呀，东走也等那呀，那走也等俺这东走也等俺到俺这来这庙嘛，八八的，苦的俺这来这庙不呢？是苦的，偏的路。 这样的呀，罗，今朝我老多楼吧的，棉兰路罗，棉楼，别的呀罗，棉兰楼别的，楼梯呢，今朝棉棉楼别吧的。OK。以前那你把这楼下，你那边不要。以前那呢，有啊，以前那楼上棉兰楼标标楼标吧的，楼一到西边了，标开嘛的。记住啊。